깔끔한 너를 보라 뽕을 프리미어 yeah 3-in-1 땀소 콧도 렘마 랭엄 New look 프리미어 yeah 3-in-1 You 펑펑펑 비롯해 태태태 비롯 무이 비롯어 커피 수프리미어 다 찐어의 프리미어 3-in-1 커피 뭐야 고용질의 고의 커피 프리미어의 퀄리티 လုပ်ငန်းခွင်အန္တရာယ်ကင်းရှင်းရေးနဲ့ကျန်းမာရေးအလုပ်ကိုင်ကျွမ်းကျင်မှုဖွံ့ဖြိုးတိုးတက်ရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုနားလည်မှုစာချုပ်လွှာလက်မှတ်ရေးထိုးပွဲကိုဒီဇင်ဘာလ3ရက်နေ့ကလော်တီဟိုတယ်မှာပြုလုပ်ခဲ့ပါတယ်မြန်မာဆောက်လုပ်ရေးကဏ္ဍမှာလုပ်ငန်းခွင်အန္တရာယ်ကင်းရှင်းရေးအရေးသွေးပြည်ဝရေးလုံခြုံရေးအတွက်ပညာပေးမှုတွေသင်တန်းပေးတာတွေလုပ်ဆောင်သွ
PWM စောက်လုံရင်းနဲ့တင်းလုပ်ငန်းအလုပ်သမားတမက်ကများအဖွဲ့ချုပ် BWFM တို့နားလည်မှုစာချုပ်လွှာရေးထိုးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ကဖြစ်နေချင်တာကတော့ကျွန်တော်တို့အခုပေါ့လုပ်ငန်းဝင်ပြည်နဲ့ကင်းရှင်ပေါ့ကျွန်တော်တို့ဒါနိုင်ငံတကာမှာဆိုလို့ရှိရင်တော့ဘယ်လုပ်ငန်းမဆိုပါဘယ်ယူနီယံမှုမဆိုမှအရေးကြီးဆုံးကဘာလဲဆိုတော့လုပ်ငန်းဝင်ပြည်နဲ့ကင်းရှင်နဲ့ကျန်းမာရေးဦးစားပေးပြီးတော့ကြည်ပါတယ်သူတို့တင်တာတွေစခေါ်တဲ့ကဒါသူတို့ဒါအင်ဂျင်နီယာညီကုံတော်ရယ်ဆိုလဲနားလဲပါတယ်တချို့ဘာဖြစ်လဲဆိုတော့သူတို့တင်တာတွေစပြီးတော့ခေါ်ရယ်ဆိုတဲ့ကဒီအတွက်ကိုသူတို့ကပတ်စံပို့ပြီးတော့တည်တံ့ပေးပါတယ်ကျွန်တော်နိုင်ငံမှာရှိရဲ့ညီတွေကျတော့ဒါကိုလျှော့ပြီးတော့ပေါ့နော်ရင်းမြစ်ကိုရှော့လောက်တယ် opposite ဆန့်ကျင်ဘက်ကိုပဲစဉ်းစားပြီးတော့ပေါ့နော်ဟိုသွားနေကြတာဖြစ်ပါတယ်အဲ့အတွက်လည်းကျွန်တော်တို့ကအခုဒါနောက်ပိုင်းမှာပေါ့နော်ဆိုရင်ဒါကျွန်တော်တို့ဒီနေ့လောက်တဲ့ပွဲလေးကနေစပြီးတော့ဒါ MCEF နဲ့ကျွန်တော်တို့ဒါလက်တွဲပြီးတော့ဒီအလုတ်ကင်ခွင်လန်းပေါ့နော်အလုတ်ကင်ခွင်လန်းနေရေရှည်လောင်းအလုတ်ကင်ခွင်လန်းနေဒါပုံမှုကောင်းမွန်လောင်းပြောလို့ရှိရင်တော့ကျွန်တော်တို့ကတော့လက်ရှိအလုတ်သမားတွေရဲ့ဘဝပေါ့နော်ဖွံ့ဖြိုးတိုးတက်လောင်းဒါဟိုရည်ရွယ်ပြီးတော့လောက်တာဖြစ်ပါတယ်။အားကြောင့်မို့ရေရှည်မှာတော့ဒီထက်တော့ပိုကောင်းလာမယ်လို့ဒါဟိုကျွန်တော်လည်းမြင်ပါတယ်။စာချုပ်တက်တန်း3နှစ်တာကာလအတွင်းလက်မှတ်ထိုးထားတဲ့အဖွဲ့အစည်းတွေအနေနဲ့လုပ်ငန်းခွင်ဘေးအနေကင်းရှင်ရေးကျန်းမာရေးဆိုင်ရာပညာရေးလုပ်ငန်းတွေနဲ့လုပ်ငန်းကျွမ်းကျင်မှုဆိုင်ရာဖွံ့ဖြိုးတိုးတက်ရေးတွေပူးပေါင်းလှုပ်ဆောင်သွားကြမှာပါ။မူဝါဒရေးရာတွေနဲ့ပတ်သက်ပြီးတော့လည်းအလုပ်ရှင်အလုပ်သမားသဘောတူညီချက်တွေရရှိအောင်ဆွေးနွေးညှိနှိုင်းပေးသွားမှာဖြစ်ပါတယ်။အေးဆိုကြပါစို့စကေးလေးပါးတွေအတွက်ကိုလက်မှတ်တွေအဆောင်မပဲဖြစ်ဖို့လိုက်စည်းရုံးနေဆိုရင်အလုပ်ရှင်အနေနဲ့ကသူ့ကုမ္ပဏီနဲ့ပတ်သက်တာလောက်ပဲရတာပေါ့နော်။အခုလိုအလုပ်သမားတမကနဲ့ဟောတို့အတင်းနဲ့ပူးပေါင်းလိုက်ပြီးဆိုရင်တော့ဒါဘိုလ်လိုချင်တဲ့စကေးလေးပါအမျိုးစားကိုအလုပ်သမားတမက္ခကိုတရင်ပေးလိုက်တာနဲ့ချက်ချင်းတစ်ပတ်အတွင်းဒါအများကြီးရလာနိုင်တော့ပါလေဒီလိုအကျိုးကျေးဇူးတွေရောအများကြီးခံစားရမှာဆိုတဲ့အတွက်တချို့အလုပ်သမားတွေကြတော့လည်းအင်းနှန်းကိုဖြည့်ချင်တဲ့တရင်မသိတာပေါ့တချို့ကြတော့လည်းဖြည့်ချင်တဲ့လာချင်တဲ့ပတ်စံမရှိတာပေါ့အဲ့ဒါမျိုးတွေကြတော့ကျွန်တော်တို့ကအသင်းတစ်ခုတည်းလှုပ်ထားတဲ့စာရင်ဒီလိုတမက္ခနဲ့တွေ့လို့တဲ့အခါမှာကောင်းချင်းဆိုချင်းအခုပေါင်းဆောင်ရလို့ရတာပေါ့နော်အလုပ်သမားတမက္ခများအဖွဲ့ချုပ် CTUM ဥက္ကဋ္ဌဦးမောင်မောင်ကတော့သူတို့အနေနဲ့အလုသမားခွင့်ရင်းနဲ့ပတ်သက်လို့ရရင်ရမရရင်ချားဆိုတဲ့နေရာကနေညှိနှိုင်းဆွေးနွေးတဲ့အခြေအနေရအောင်လှုပ်ဆောင်နေတယ်လို့ဆိုပါတယ်။ကျွန်တော်နိုင်ငံမှာအလုသမားတမက်ကကဟိုကျွန်တော်တို့ခွဲကွင်းမရှိခဲ့တာလှုပ်လှက်စားတင်ပင်ဖွဲ့ကွင်းမရှိတာ2011ခုနှစ်အထိပါ။ဆိုတော့တောက်လျှောက်လှုပ်လှက်လာပဲလှုပ်သမားတမက်ကဖွဲ့လို့ကိုမရခဲ့တာ။ဒါကြောင့်လှုပ်သမားတမက်ကဖွဲ့ကွင်းရှိတာကျွန်တော်ခုနှစ်နှစ်ပဲရှိသေးတယ်ပေါ့ဗျာ။ဆိုတော့အချိန်တော့ယူမှာပါ။အဲ့တော့ဒီလိုပဲကောင်းမွန်တဲ့လုပ်သမားအလုပ်ရှင်တွေရှိတယ်လို့ကျွန်တော်အခုတည်းကနားလည်မှုမရှိသေးတဲ့အလုပ်ရှင်တွေရှိတယ်။ဥပမာကျွန်တော်တို့အလုပ်သမားတမက်ကဖွဲ့ဖို့စူးစမ်းလို့အလုပ်ဖြုတ်လိုက်တာတွေဆွေးနွေးဖို့ပြတာတွေရှိပါတယ်။အဲ့တော့အဲ့ဒါတွေလည်းကျွန်တော် ILO ရဲ့ဒီ Freedom of Association ပေါ့နော်လွတ်လပ်စွာသင်ပင်ဖွဲ့စည်းမှုဆိုတဲ့ Convention ကိုဒီသဘောတူညီမှုအသုံးပြုပြီးကျွန်တော် ILO တက်ဆင်ကျွန်တော်ပြန်စူးစမ်းနေတာရှိပါတယ်။ကျွန်တော်ပြောသူပဲကျွန်တော်နိုင်ငံကနိုင်ငံရေးပြောင်းလဲတယ်ဆိုပေမဲ့ကျွန်တော်တို့သက်ဆိုင်ရာကဏ္ဍအားလုံးလိုက်ပြောင်းလဲဖို့ကတော့ကျွန်တော်အချိန်ယူရပါတယ်။အဲ့ဒါကိုကျွန်တော်စူးစမ်းပြီးတော့ကျွန်တော်လုပ်နေတယ်။နောက်တစ်ခါကျွန်တော်ရှိမှ social dialogue ပေါ့။လှုပ်ရှင်လို့တမလူမှုစီပွားမိဖက်ဆိုတဲ့ဥစ္စာကလည်းကျွန်တော်အားနည်းနေပါသေးတယ်။ကျွန်တော်တို့အားလုံးကရရင်ရမရရင်ချกว่าဆိုတာဖြစ်နေ။ဒါလည်းစပွဲမှာထိုင်ပြီးဆွေးနွေးမယ်ဆိုတာကိုရအောင်လုပ်ဖို့ဆိုရဲကျွန်တော်တို့ပြောင်းလဲမှုပေါ့နော်။အဲ့ဒီ transition ကတော့ကျွန်တော်လုပ်နေပါတယ်။ဒါကတစ်ခုပေါ့ဥပမာတစ်ခုပေါ့နော်။ဒါလုပ်တယ်ဆိုတာဒီဟာဥပမာတစ်ခုပါ။အဲ့ရနေစင်ယုံကြည်မှုတဖြည်းဖြည်းပြီးဆောက်သွားပါလိမ့်မယ်။